လူဆိုင်ဆံမလို့တော့တကူလုံးကိုမကြိုက်ရလိမ့်ထားတယ်မကြိုက်ရဝင်းကြီးများရုံးမှာဗိုလ်ချုပ်တို့လှုပ်ကြံခံရတော့ငါတန့်ရှိခဲ့တဲ့ပစ္စည်းတွေကိုပရိုဂျက်တာနဲ့ပြသထားပါတယ်။ဗိုလ်ချုပ်အစံနဲ့အာဇာနည်ခေါင်းဆောင်တွေလှုပ်ကြံခံခဲ့ရတဲ့အခန်းနဲ့တန့်ရှိခဲ့တဲ့စာရွက်လက်ကင်ဘဝပတ်စံစာရာတွေကိုပရိုဂျက်တာနဲ့ပြသထားတာပါ။ဒါဟာဒီနှစ်ဝင်းကြီးများရုံးရဲ့ထူးခြားမှုဖြစ်ပါတယ်။ဒါအပြင်ခုနှစ်ဝင်းကြီးများရုံးကိုလာရောက်သူတွေအနေနဲ့ပါလီမန်စာဦးမြန်မာနိုင်ငံအလံပထမဆုံးနှွင့်ထူးခဲ့တဲ့အလံတိုင်းအာဇာနည်ခေါင်းဆောင်ကြီးတွေရဲ့ထိမ့်မှတ်ကြောက်တိုင်းစာရာတွေကိုလေ့လာနိုင်ပါတယ်။ဘာလို့လဲမြန်မာနိုင်ငံကဒီလိုရအောင်ကျုပ်ကဆောင်ခဲ့တဲ့အရင်ကကျုပ်ကဆောင်တယ်။အမှန်ရတော့အဖေဘာလို့လဲဆိုတော့နော်။ဒါတွေကနောင်နောက်သားသမီးတွေကမမေ့တာ။သူတို့ကလည်းအလုံးခေါ်လာတယ်။ခေါ်လာပြီးပြတယ်။ဘာလို့ဆိုတာဘာခုနှစ်ရှင်းနှစ်သားလောက်တည်းကဒါဒီကိုကျုပ်တို့နဲ့အဲကွာဝေးသွားတယ်။ကိုကျုပ်တို့ဓာတ်ပုံတော့ချိတ်လို့မရဘူး။အခုဆိုတာဒီ2015 2010မှာလည်းနောက်ပိုင်းမှာချိတ်ခွင့်နေရခဲ့တယ်။အန်တီစရရောက်ချင်းအန်တီဝန်နေတယ်ကိုကျုပ်တို့ကြဆုံးတဲ့ခေါင်းဆောင်ကြီးကိုကိုရောက်ကိုလည်းအန်တီတတိယတယ်တန်တတယ်ပြီးတော့အန်တီဘုံဘူပါတဲ့တမီးကိုကျုပ်တို့ဒီမှာအခုညီးကိုပေါ့ညီးက6တန်းဆိုတော့သူ့ကိုရဟာလေအကုန်လိုက်ပြအရင်တော့ဘယ်လိုတွေဒီကြီးတွေလောက်ကင်သွားတယ်ပေါ့နော်တတိယဝင်းကြီးများရုံးကိုအာဇာနည်နေ့ကစလို့ဇူလိုင်21ရက်ထိအများပြည်သူခမဲ့ဝင်ရောက်နိုင်မှာဖြစ်ပါတယ်ဒီနေ့မနက်ပိုင်းမှာတော့ဝင်းကြီးများရုံးကိုခရိုင်းနှစ်တွေလိုပဲအာဇာနည်နေ့ဝန်내ခြင်းထိမ့်မှတ်ဖြစ်အလံတဝက်ချတဲ့အစီအစဉ်နဲ့အာဇာနည်ခေါင်းဆောင်ကြီးတွေကိုလေးပြုခဲ့ပါဗျ။အဲ့ဒီနောက်မနက်9နာရီကနေညနေ9နာရီထိအများပြည်သူကိုလေ့လာခွင့်ပြုခဲ့တာဖြစ်ပြီးကျောင်းသူကျောင်းသားတွေအနေနဲ့ရရက်ကလာကြတဲ့ပြည်သူတွေနိုင်ငံရေးအင်အားစုတချို့လာရောက်ခဲ့ကြပါဗျာရှင်။